ဖေးကြီးကဆုံးတာလည်းနဲ့ရှင်းပြပါဦးအပြင်မှလည်းပြောအေးဟုတ်ပြီဟုတ်ပြီဟုတ်ပြီအပါဘုန်းနာဆုံးတာချောင်းနဲ့ပြည်ပြီအခုမှနဲ့မြင်လာတယ်ခင်ဟိုမျက်နာဟိုအနီးကကြည့်ကြင်လို့မုတ်စိမွေးလည်းရှိရနော်အင်းနည်းနည်းဒီဓာတ်ပုံရအောင်ဆိုတော့ဖေးကြီးကရက်တော်ပူတယ်နော်ဘူးရရှိရဲ့ဟမ်ဒီပုံကဘယ်လိုလုပ်ပြီးတော့ရှင်းမလို့ဒီမှာကြည့်အောင်ဒီမှာလှုပ်ထားတဲ့ပုံလည်းကြည့်အောင
อ๋อที่มาปုံเนี่ยดิอภิตันไตปากะลุนันเมะบลูขอแก่ได้ล่ะลุนันเมะก็โอเคมาเป็นมานี่แหละนะกูก็ไปยัดตาเลยปะไต่เบ้กะพะยะอ๋อตุมีบะซีမျိုးดิติล่ะตุสาวชิล่ะไม่ชิอูพะยะลุนันก็เออเปียวปะบ่แน่ๆเลยตุอจองนี่โหจาไปเจอมาเลยซะรออืมบลูขอมเลยพะยะตุมีรู้โหนี่တွေ့တဲ့အချိန်တော့ဗောနော်အဖေကြီးသာသနာပြုတဲ့ဒီမှာဝန်င်းပြုတယ်ဒီမှာလာတယ်ဖခင်သမီးတို့ကဒီလောက်ထိမရင်နေဘူးဖခင်ပြန်တဲ့ဟာတွေအဖေကြီးကလည်းဆွေမျိုးညီကုံမောင်နှမကိုတိတ်ပြီးတော့ဟိုဟာသာသမီးတွေဝန်င်းပြုတာမဟုတ်ဘူးဟုတ်တော့အရင်အိမ်တော်ပါညာရှိတာလူဘဝအိမ်တော်တွေပါရှိခဲ့လားရှိရနေတယ်လေဖခင်ဩမသိဘူးဗောအဲ့ဒါလည်းဟိုနေသာသမီးတွေပဲသိတာဖခင်မရင်တော့မရင်နေဘူးအဲ့ဒီပတ်သက်ကဲကိုကိုကိတ်ဒီထဒါဒီတလန်းနဲ့ဟင်ကြည့်ရမလားအေးပါအေးပါအေးပါကြောက်ကိုကိတိဘလောက်တိတယ်နေမသိပါဘူးဗျာဒီထက်ပါလိမ့်တယ်တယ်လီဖုန်းနေရောလားဟင်ဟာအရှောက်ရတီအောက်တော်ရဲသွားခူတာဟင်ဘယ်ဘဲသွားလူခဏလူခန်းကြီးကဒီမှာကြောက်ရပဲယူလာအော်ကြောက်ရစိုက်ထားလားဩဟုတ်ပြီဟုတ်ပြီဟုတ်ပြီဟိုဒီဥစ္စာကိုအလင်းတအားပြန်နေလို့နဲ့ကြီးရင်နဲ့ရိုက်နေရတာดิตะกาบอกก็ลัดลงไม่อยากล่ะตอดได้ค่ะเนี่ยตอดตาวันกันแล้วไม่ใช่อ่ะอ๋ออืมๆแกหอบีอุเทียคุณน่ะเสร็จมีราอ๋อแล้วโหดแต่มาหม่องนี่แล้วดิเดี๋ยวแป๊บมาเปียวอ๋อไทยเนี่ยนี่ชื่อตรงมาเลยเอ๊ะลุบบ่โกเกดีลาบ่าวฮะนี่เป็นอย่างตาโหดิพองมิงกงเลิกดิเลิกอ่ะอ๋อมิงกงตาเว้ยအင်းရင်းတော့ဘာရီမိုက်ခဲ့တော့လာဟမ်မကောင်းတဲ့လူတွေကတခါရသိဖြစ်တယ်လို့ကြားဘူးလို့ကွာအလုံးစမ်းမမင်းငါပြောပြဲဥကိတိဆုံးသွားပြီအလုတ်ကတော့တော်တော်လေးဆုံးလို့အေးဘာရီဆုံးခဲ့တော့လုံးစမ်းမမုတ်စင်မွေးရင်လည်းပတိုင်းမွေးရင်လည်းခေါင်းပေါ်လည်းကျိုးတွေတုတ်လို့ဟမ်ကားနောက်လည်းလိုက်အော်ကားနောက်လည်းလိုက်ခဲ့တယ်အေးလာဒီမှာထိုင်ကြွရင်အင်းလက်အေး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 အဲ့လိုအလင်းလေးရှိတဲ့ဘက်ကိုပြောတာကောင်းပါလားဟုတ်ကြောင်လေးတွေလည်းကြွေးထားမွေးထားတော့အေးဘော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 ကုစင်းနေနေလဲအမတ်တရလာရောက်လေတော့ဟိုဒီရွှေတွေကအခွာခမ်းတော့ဟုတ်တော့ပါဘူးနော်အဲ့ဒါဗျာဟိုမိုးရွာတော့လေးရွှေတွေကွာကုန်တာဟောလဲဆိုတော့6နှစ်7နှစ်ဒီဘက်နဲ့တွေ့ရဒီဘက်တွေ့ရဆရာလေးဘာဦးယသိမဘွဲဘလို့လဲပလဲမြဆန်ပလဲမြဆန်တာမှန်ပါဗျာအဲ့တော့အခုဒီမှာဘေးရင်ဟောတာဘာညာဘာလုပ်စားလဲဖဲဟုတ်ဘူးဗျာဆရာသမီးတို့ဘေးရင်ဟောကဲဒီမင်္ဂနာလောင်းမိမိရသည်ဦးမင်းလက်ကဟိုလက်စွပ်ကဘာတော့ဟုတ်ပါဗျာဒါဟိုတက်လက်စွပ်လားဟုတ်ဗျာဘာတော့ရက်ကွက်တွေကခလိကြီးဝဲလာတာဩဘလောက်ဝဲရတော့ဟမ်300နဲ့ဩအေးဟုတ်ပြီဟိုလက်မောင်းကျူကဘာကျူလဲမောင်ကျူတော့ကိုကူတခေါ်ကြလို့လောက်ထတာပါတကွန်စဩတကွန်စောက်ကိုကူလောက်ထတာအခုမင်းအသက်ဘယ်လောက်ရှိပြီတော့28အရှင်းနဲ့တူးသမောင်းကမင်းနဲ့အင်းအင်းဩအခုဘာလဲပြန်ဘယ်လိုခေါ်မယသိမလို့ခေါ်မလို့ခေါ်မတော့ယသိလို့ခေါ်ဘယ်လိုခေါ်မမလို့ခေါ်ဆရာလေးလို့တော့ခေါ်ပါတယ်ဩဩဩဆရာလေးလို့ခေါ်ရတော့ဗောအေးဗောအေးဗောအေးဗောဆိုတော့လေဟိုဖုံဖုံပြောတာဆိုတာမှာဟို
ဟိုအခေါ်ဝေါ်နဲ့အမိတညာမတူခင်ဥစဉ်နားလည်ပြီးပါလို့ဟောရပါတယ်ခင်ဗျာဟိုတော်ရကြံဥစဉ်တချို့ကြတော့အဲ့လိုမျိုးလေဟိုတခါလဲတညာအဲ့ဒီဟိုနေဥစဉ်တပါးဆိုရင်လေရသေးတွေဟိုးတဲ့စာထဲမှာပဲတဲ့မြင်ဘူးတဲ့ဟိုဖတ်ဘူးတဲ့ပေါ့နော်အဲ့ဒါတဲ့ဆရာလေးရဲ့တဲ့တခါမှလဲဒီလိုမျိုးဟိုနေပြုတယ်ဆိုတာမရှိဘူးတဲ့အဲ့ဒါလည်းတခါတယောက်ကရှိတယ်ပေါ့နော်လိုက်ပို့တာအဲ့ဒါနဲ့သူရောက်လာတော့သူပြောပြတာဟိုဘလို့ခေါ်လဲရသေးတွေဆရာလေးလို့လဲခေါ်လို့ရပါတယ်ခင်ဗျာဘုံမမရသေးလို့ပဲခေါ်မယ်ရသေးကိုရသေးလို့ပဲခေါ်ခြင်းနဲ့ဆရာလေးဆိုရင်တော့ဟိုဘလူရောတော့ဟိုမတူးလေဟိုဆရာလေးဆိုတာကတော့တီလရှင်လေဟိုဘာတော့တာနာနွယ်ဝင်ဟိုဆိုတော့တော့တီလရှင်ကိုခေါ်မှာပေါ့ဟိုဆရာလေးလို့ခေါ်လိုက်တယ်ဆိုရင်ရသေးရဲ့ဂုံအင်ကပျောက်သွားလိမ့်မယ်ထင်တယ်ဥစဉ်မြင်တော့ဟိုအခေါ်ခန္ဓာတော့အခုအပိုင်းဆရာအဲ့ဒါတော့ဖခင်တို့ကတော့ဒီမှာဟိုဆရာလေးတို့ဟင်းလို့ပဲခေါ်တာဆိုတော့လေကြိုက်တယ်လို့တော့ခေါ်လို့ရပါတယ်ဒါကပြည့်ညက်ပါဗျာအိမ်တော်မိသားစုမရှိခဲ့ဘူးဆရာတော့နောက်ဒီရသေးဘာသာနောက်လိုက်တာဘုသာနောက်လိုက်တာလားမင်းကဒီကိုရောက်တာဘယ်လောက်ကြာလဲ2000နှစ်လောက်တည်းရောက်တော့ခိတိ2000နှစ်ဆိုမင်း18000ရှိပြီမင်းနဲ့သိမကွာကြဘူးပေါ့မောင်မောင်ရအဲ့လိုလားဟုတ်ဗျာဟင်မောင်မောင်ဗျာဟိုဘုရားဘုရားဆရာကြီးอ๋อหัวอะพยาอกุเตราพยาอีดิพยาจ้าละบิมาดิพยาอิญบ่ดิพยาอิญเตราพยาไอ้บ่อกุมาเตราพยาคุณน่ะมีนบ่มีไล่เดตั้วบ่เดนอกตัดๆลาบิเมซุเมจินมาดีเดสรุปมิละกะอติยะพยาผิดน่ะอติวุยะหึอัตตะโพสุไอ้บ่อัตตะโพบ่กว่าอัตตะโพบ่มิไอ้หนองชื่อแกล่ะงงเงยก็ชื่อเลยครับอ๋อมิงงเงยชื่อจี้ดอกบ่ชื่อดอกล่ะรู้ล่ะรู้เลยเพิ่นตองตาวิบะเนี่ยยากแก่ติดอ๋อเตียวยาเลยเบยยวยยอกกุมละမရှိတော့ခေးလည်းမရှိတော့ဝင်းမလည်းမရှိတော့ဟောအကုန်လုံးဆုံးကုန်ပြီဟုတ်ပါဟောမရှိတာဆိုရင်တော့သူနောက်ယောက်ကြာယူသွားတာပြောပါခလေး45ရဲ့လောက်ရခလေးသေးွားတွေကကွဲွားတာအော်မင်းလည်းမကြည့်တော့ဘူးဟုတ်ပါအဲ့တော့သူရှင်းမရှင်းလည်းမသိဘူးသိမသိလည်းမသိဘူးဟုတ်ပါအဲ့လိုလုပ်တယ်မင်းလည်းငါတော့သိချောင်းတော့မင်းမှာပေါ့ဘုံဘုံကသာနာအတွက်လိလာတယ်အခုလို့ဘယ်လိုပြောမလဲဗုဒ္ဓသာနာမှာယတိရှိမှရှိခဲ့တယ်ဆိုတဲ့စကားလိုပဲအခုစားဦးဇင်းတို့ဒီဘက်ခေတ်ရသေးရအပေါ်မင်းဟိုဘောအပေါ်ဟိုဘောအပေါ်ဘောခေါင်းပေါင်းဘာခေါ်လဲအရင်တော့ငါသိတယ်အေးထောက်ချာရှိလားမင်းမော်ရှိလားဟုတ်ပြီဒီတော့ထောက်ချာမပါထောက်ချာမဟုတ်ဘူးခင်ဗျဒီတော့ခေါင်းပေါင်းခေါင်းပေါင်းပဲခင်ဗျဩခေါင်းပေါင်းနဲ့ဟိုဘာရသေးလူဟောပါဦးဘာဘုဒ္ဓံလူပဲထောက်ချာနဲ့မဟုတ်ဘူးပေါ့ဟောအဲ့တော့မင်းတို့ဟိုဆွန်စားဖို့ဘာညာအလူခံမထွက်ဘူးမထွက်ဘူးခင်ဗျဩလာလူမပဲမလူငတ်ပေါ့ငတ်ဘူးလားငါကဘူးပါဘူးကြာနေကြမှာလေဒီမှာကတော့ဒီကောညီမဒီမနေရကြာပြီဆိုဒီနေ့ကတည်းကကိုလူတွေလို့ဖြစ်နေပြီဥစ္စာဩအကုန်လုံးကအေးပေါ့အေးပေါ့ကိုညီကောင်မောင်တို့တွေလို့ဖြစ်နေပြီဆိုတော့အေးပေါ့ဘယ်တော့တော့အဆင်ပြေပါလဲတာလေးလောင်ဖုံးဖုံးရိုက်ပြင်တာလေးရိုက်တတ်တယ်လောင်ဖုံးလို့မစကားပြောနေတာလေးထိုင်ပြောနေတယ်မင်းအဲ့ကရိုက်အောင်ရောက်ဩအဲ့ဒါတပတ်လိုက်ပတ်လိုက်လက်မလက်မပါသေးဘူးအေးဟုတ်ပြီအဲ့လိုပတ်ရဟိုကပတ်ရပတ်ပတ်ပြီဖြည်းဖြည်းဖြည်းသွားသူတော့ပါဘူးဖမွန်ကလည်းအခုစားဖမွန်ရဲ့ညီမရဲ့လိုပဲဖမွန်ရဲ့တက္ကမကြီးရဲ့သမီးပါပဲအဲ့ဒါလိုင်းနဲ့လိုက်ထားပါဟိုအမှန်တမ်းဒါကိုလာတိလာဖို့လာတော့တက်တက်မဟုတ်ပါဘူးဩလာလို့ရပါတယ်ဟုတ်ပြီကြာမြန်မာနိုင်ငံမှာအဲ့လိုပေါ့ဟိုယတိတွေနောက်ထပ်ဘင်းမှာရှိသေးလေဒီလိုဟိုတရားဝင်ပေါ့ဘာဘုဒ္ဓံနဲ့ဆက်ဆက်လို့မဟုတ်ဖဲအားလုံးသောယတိတွေတနိုင်ငံလုံးမှာဘယ်မှာရှိသေးလဲပထုံဘက်မှာလဲကြားဘူးတယ်လို့ပြန်ပြီးတော့ဘက်မှာလဲရှိတာစိုက်သေးကောင်းဘက်မှာလဲအမင်းအဆက်အသွယ်ရှိတာဘုကေတီဒီလိုမျိုးရောဒီကတည်းကဆက်လို့ရှိပါသေးလားအခုအရှိသေးလားဒီတော့ဒီဒီပြရဆရာတော်ဝင်ပေါ့ဘူးနောက်တက်တဲ့ဆရာတော်နဲ့လည်းအဲ့ဒါမျိုးဒီကလွယ်ဘယ်မှမသိဘူးခင်ဗျာအေးပေါ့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 အမေပြုံးပြုံးကြီးမင်းနှောက်ခမ်းမွေးနဲ့မိုးစိတ်မွေးနဲ့မင်းအရင်တော့တော့ဆိုးရတဲ့သဘောရှိပါတော့ကွာအင်းဟာမိမနဲ့ကလေးပဲပြောမှထားကြတာမင်းဖယ်ရအိမ်တော်ကြာကိုကစ်တီဘူးရ6လောက်ကဝင်ဖြစ်တာပဲကိုယ်တော့ကြောက်တော့ကြာပြီးတော့မကြပါဘူး2000အတိုင်းတနေ့နေ့လောက်လေးနှစ်လောက်ပဲပေါင်းတော့ရင်းတော့လူနာမည်ကအေးထွန်းအေးထွန်းအခုရသိနာမည်ဂိတ်တီဂိတ်တီရှင်းတယ်ဘူးရပေးတဲ့ဂိတ်တီတော့ဘူးရဂိတ်တီပါအဖေးပေးတော့အဲ့တော့မင်းကရသိရဲ့အလုပ်တွေဘာတွေလဲမင်းသိတော့ပြော15နှစ်လောက်ရှိပြီမင်းကလုတ်တက်ကဘာတွေလောက်ရလဲရသိတွေဟာအဲ့တော့ပြရှိကိုပြီးသေးတရားတယ်မင်းတော့အနာဘနာရှိူတယ်ပရိသေတော့လေကိုကြိုက်တဲ့ဥစ္စာလေးစိတ်တာပေါ့ကိုတော့ဘဝတနေကုန်324ပြည့်စီပေါ့အဲ့ဒီစိတ်တန်ဘာထူးရှားလဲဘလူမြန်းမင်းမတွေ့ဘူးလေဘလူတွေကဘာတွေ့ခဲ့လဲဘာဘုဒ္ဓံကဘလူတွေ့ခဲ့တယ်မင်းကြောင့်ဘလူတွေ့ခဲ့လဲအဲ့လို
ုတ်တဲ့ချိန်တော့တော့နည်းနည်းတွေ့ရတယ်။ဘာတွေ့ကြလဲ။ဒီလောက်ဒီတဖွာကောင်းနဲ့အယူအဆပါညာအဲ့ဒါတွေမြင်ခဲ့ရ။မြင်ခဲ့ရတော့ဒီလောကထဲမနေဘူးငါတော့တဲ့ပြီးထွက်မယ်ဆိုတော့ထွက်လို့မရဘူး။ထွက်လို့မရဘူးဆိုတော့ဥစ္စာဒီမှာခုနှစ်သားသမီးနေနဲ့တွေ့ပြီးတော့တာနာပြုပါမယ်ပုံစံရှိတဲ့ခါကျတော့ဒီလိုပဲနေရ။ဒီကနောက်ပိုင်းကျတော့ညီမတွေဒိတ်တန်ဝင်ကြတယ်ဝင်ကြတော့ဝင်မယ်လို့ဆိုတော့ဒီကမဝင်တော့ကွာမြေဝရဝဒလုံအောင်ကွာတဲ့ဝရဝဒလုံနေတယ်အခုမှပြန်ဆလုံမလို့ပရိစေတရားထိုင်အောင်အာနဘာနာပဲရှိတာပါဗျာမင်းအမြင်ပေါ့ပုဂိတိမြင်တော့ဖုံဖုံတို့တန်ဃာတွေရောဘလို့မြင်လဲဒီလိုငါအခုယဟန်အနေနဲ့ဘလို့မြင်လဲဒီရောညီလဲယဟန်ပဲဗျာဒီရောဘိုးစင်ပေါင်းဆက်ကိုးပွားတယ်လဲယဟန်ပဲဗျာဒီဝင်နေမှာပေါင်းကြီးဘုံနဲ့တောက်ဆိုမှာညီရကြောင်းတန်ရှိတယ်ဗျာ။ဩအင်း။ဒီကဘောင်ကြီးယွန်နဲ့မှာအရှိပကံမိကိုကြောင်းဆိုတဲ့ဥစ္စာပြီးတော့ဘိုးစင်ပေါ်တော့ကိုးဝယ်တာဗျာ။ဟုတ်ပြီ။အိမ်နေခြံနေပါပြီကအကုန်လှူပြီးတော့နေသေးတာ။အခုလဲဒီညီကိုမောင်တော့ကြီးအကုန်လုံးအဖေမေမရှိတော့ဘူး။အကုန်လုံးဘုံကြီးကိုလှူထားတယ်အမေက။အမေရရှိသေးလား။မရှိတော့ဗျာ။အမေလည်းမရှိတော့အဖေလည်းမရှိတော့။အမေမသေးခင်ကဘုံကြီးကိုတွတ်အပ်လိုက်တယ်ဗျာ။ဗျာတော့ညီကိုမောင်တော့အကုန်လုံးအဲ့တော့ဘုန်းကြီးပိုင်းဘုန်းလုံးကြည်ပြီးတော့အစီအစဉ်ဟိုနေ့ပြပါညာပေါ့အဲ့တော့ဘိုးစင်ပေါ်ဆက်ကဒီယဟန်နေပဲကိုးပွဲရပါဗျာအခုဘုန်းကြီးတိတာပေါ့ကွာမင်းတို့ကရသေးလို့တယ်ဆိုတော့ယဟန်နေမှာအားနေချက်တွေရှိတယ်ဒီနမကတန့်တီပွားကွာဟုတ်လားမလားသူကဟိုကရုံးနဲ့တုံးညတယ်သင်္ကန်းလဲမွေဖူးအဖြူပဲဟိုဝင်းတော်ကိုဖျားကိုစွန့်တော့မတင်ဘူးဒီနမကြွက်တီပေါ်တယ်ဆိုတော့အခုငါကြားခဲ့ရတယ်ပေါ့ไอ้ตันดีบัวกูรอดีนะไม่อยากกูหุบได้ตันดีบัวมาแล้วเอาไปเจอกันดีนานี้มาล่ะดีนานี้ไปไอ้งาสุตองเนี่ยมางายักกั่วแท้มาแล้ว4ยักกั่วแท้มาไม่ดีไปนี่ไปหลูรู้ရှင်แล้วจั่วไตลงตารู้บารู้เนี่ยเอาမျိုးပြောတယ်တဲ့อืมအဲ့တော့ကိုကိတ်တီကဘယ်ရကြတာအဲ့ကไอ้ဒီဘက်ကပဲကြားပါဗျာไอ้ตันดีบัวဆိုတဲ့ဘက်ကကြားနေသူစောက်ထားတဲ့အစောက်ကြီးအများကြီးပဲเนาะဟုတ်ဆောတော့ဖုံမွားတော့ပေါ့သူရင်လဲမေးมาပါအရင်ဖုံလူဘัวလဲသူ့ရဲ့ဥမျက်နှွယ်မှာตัวโหไปเฟซบุ๊กอ่ะโหยังน้องอ่ะตูแลกုံเนี่ยสีวายตะมาติอยากป่ะเว้ยนี่ตัวเป้สุสกาผู้ป้อดีหน้ามาบลูแซ่ๆหมูชื่อแลนับปุ๊จาละဘုရားကိုင်းသားနာစောင့်ရှောက်ရေးအဖွဲ့ရွေချက်နဲ့တန်တိတ်ထံများတင့်ငញ្ញန်းကိုအခြေခံ၍အမျိုးဘာသာသာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်မည်။နှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်မည်။သုံးအမျိုးဘာသာသာနာတော်ခုထုံးလုပ်၍မိမိကောင်းစားရေးအတွက်စော်ကားနှောက်ယှက်ဖြည့်ဆည်းသူများကိုဖော်ထုတ်တားဆီးကာကွယ်မည်။လေးမိမိခန္ဓာအသက်မငှက်ကွက်ဖယ်နိဗ္ဗာန်တရားရရှိအောင်ကြိုးစားအထောက်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာနာတော်အတွက်မိမိခန္ဓာအသက်မငှက်ကွက်ဖယ်ကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ဆိုတဲ့ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာနာအတွက်ဦးဇင်းတို့ဆက်လက်ဆောင်ရွက်နေပါတယ်